You're very tired today? Why? Would you like to share something? Because today I have work in work very busy. You are very busy. Yeah. Okay, so today, some of we are very busy, and some of us are feeling stressed out. Okay, so yeah, we have covered about stress in the previous lesson, in the previous week. Yeah, it's about Yes. beating stress. Yeah. Okay, so we learned some audios and we did some exercise workshop, and we also learned some vocabularies. Yes. Okay. Hello, Tin Sa Luyện. How are you today? 你ကောင်းလားဒီနေ့နေကောင်းလား Can you hear me? Hello, Tin Sa Luyện. ကြားရလားမသိဘူးเนาะ Tin Sa Luyện. Yes, teacher. Okay, can you hear me? Nothing special. Can you do you hear me? ကြားရလားမသိဘူး Okay ပါ Okay. How are you today? နေကောင်းလား Okay. Okay, I'm very glad to hear that. Okay, so hello, Ipyujo. Hello. Hope. Yes, Ipyujo. How are you today? Fine. It's okay. Okay. It's okay. Okay. So what do you do for a living? Do you have any job or are you just a student? Yes, I'm true. You are just a student. So you don't have any job right now, right? Grade 11. Sorry? Grade 11. I'm not very quite sure what you mean. Okay, ပြန်ပြောပေးလို့ရမလားဘာပြောလိုက်တာလဲ Grade 11. Oh, you're grade 11. Okay, so are you attending grade 11 or have you already attended grade 11? Grade 11 ကတက်ပြီးသွားတာလားဒီလာမယ့်နှစ်မှာတက်ဖို့လား Okay, okay. Yes, that's a good way to improve our English while we are in a holiday. Yeah, we don't have much time, right? So we have to learn always. Okay, thank you for sharing. I will call the last one. Okay, let me call. Okay. What's your name? Pew Niue, I think. Is that you? Okay, hello. Pew Niue ကြားရလား ကြားရတယ်ရှင် Okay ပါ Okay. Okay, so how are you today? Oh, I'm great. Okay, you're great. Okay, so would you like Yes. to share something that you did today? ဒီနေ့လုပ်ခဲ့တာလေးတချို့နည်းနည်းပြောပြချင်တာရှိလား No, I don't have nothing to say. Okay. You have nothing to share? Okay, okay. It's okay. Okay, so thank you everybody for joining again.
နာမည်မပြောင်းရသေးဘူးဆိုရင်ပြောင်းပေးပါနော်အဲ့ဒါမှ attendance ပေးတဲ့ခါကြလို့ရှိရင်နာမည်လေးဟိုမလွဲအောင်လို့ပါလူကြံသေးလားမသိဘူးနော်ဘယ်သူတွေကြံအောင်မလဲမသိဘူး9 ယောက် Okay. Okay, Nin Shui Yiwen. Yes, you can turn off your camera while you are charging your phone. Yes, teacher. အဲ့ဒါကြောင့်မလို့ဆိုလို့ထိုင်နေရမှောင်နေမှာ Okay, okay. Okay, it's no, there's no problem. You can turn on your camera and try to participate in class. Okay. Okay, so I will take attendance now. And if I call your name, you have to answer present. And if you are not answering to me, so I will take I will consider like you are absent today. Okay, so don't forget to say present if you are here. Okay. Present. အမေ comment နော်ရှိရင် present လို့ပြောပြပါ respond မလုပ်ဘူးဆိုရင်တော့ဒါအတန်းဟိုပေါ့အတန်းထဲမှာမရှိဘူးလို့သတ်မှတ်လိုက်မှာဖြစ်တယ် Okay ပါ Okay. Soနှင်းရီကျော် hello. Are you there? Okay. Thank you. Mercy Dada, are you there? Okay. Nui Aimpu, hello, are you there? Nui Aimpu. Okay. Denza Luin, hello, are you there? Teacher. Okay, thank you. Nin Nin Ji. Okay. Pew. What about Pew? Okay, she's not here. Nin Shui Yiwen. Hello. Present, teacher. Okay, thank you. Angela. Okay, Li Chi U. Hello. Li Chi U, can you hear me? Are you there? Okay. Okay, so Ning U Shui. Okay, she's not here. Phu Ning Wei, hello. Present teacher. Okay, thank you. If you jaw. Present teacher. Okay, thank you. Pipi Tong. Present teacher. Okay, thank you. Monica. Okay, Chu Chu San. ရှိပါတယ်ဆရာ present ပါ Okay, ဆရာ thank you. ကင်မရာပိတ်ခွင့်ပြုပါဆရာလမ်းပေါ်မှာမလို့ပါဆရာ Okay, okay. Thank you so much for joining. Okay, so thank you ဆရာ okay, just try to participate as much as you can. Okay. တနေ့တလောက်ပါဝင်ပေးပါနော် Okay. အပေါ်မှာဆိုတော့လေနည်းနည်းတော့ဟိုပါပေါ့အာယုံဆိုင်ရတော့လည်းခက်ခဲမှာပေါ့နော်ဒါမဲ့လည်းတနေ့တလောက်ဟိုအဆင်ပြေသလိုလေးလုပ်ပေးပါပေါ့နော်နေချီဦး yes yes stitch okay so yes Nichiu you are present yeah I have already taken that you are present okay ဆိုတော့ဒီအတန်းထဲမှာရှိတဲ့သူအကုန်လုံးကိုဟို present ပေးလိုက်တယ်လို့ယူဆတယ်ဆိုတော့ okay let's go to our lesson do you remember what we covered in the previous class အရင်ဘက်ကပါသင်ခဲ့ကြတယ်လို့ထင်တယ်မှတ်မိကြလား ဒီဘက်ကငိုင်းမကောင်းလို့တခြားမသိလိုက်ရပါဘူး Okay. vocabulary နဲ့ပြီးတော့ဟို
ချူအဲ့ဟာလဲအော်ဒီယိုနားထောင်ခိုင်းပြီးတော့ဖြေခိုင်းတာပါခင်ဗျာချူဟောဖြေရတယ်ပြီးတော့ဒီ Yes. တွဲပေးရ Yes, of course. That's what we covered in the previous class. We listened to the audio to practice. Yeah? Okay. So, do you remember what is the topic? The topic. What did we learn? What topic? But counseling thinking jale no? stress ပါ stress Yes, stress. Stress go beating stress no? Stress go အနိုင်ယူခြင်းဆိုပြီးတော့သင်ခဲ့ကြတယ်ပေါ့နော် Okay ဒါကအရင်ဘက်ကသင်ခန်းစာဖြစ်တယ် Okay, so let's go to the next lesson for today. Okay, so I'm gonna share my screen. Okay, do you see my screen? တွေ့ရလား တွေ့ရပါတယ် Okay, so our topic for today is tech addiction. You know tech? Have you ever heard of tech? Tech ဆိုတဲ့စလုံးကိုဘယ်လိုနေရာမျိုးမှာတွေ့ဖူးကြလဲဒီစလုံးလေးနဲ့ယဉ်နှီးဖူးကြလား Okay. Okay, I think you are not familiar with tech. Tech ဆိုတဲ့အတိတ်ပဲရကြတော့သူကဒီပေါ့နော်technology ရဲ့အတူကောက်လို့လည်းပြောလို့ရတယ်ပေါ့နော် technology ဆိုရင်တော့အားလုံးသိမှထင်တယ်သိကြလား Yes. Okay technology ဆိုလို့ရှိရင်တော့ယနေ့ခေတ်မှာဆိုရင်အများကြီးတိုးတက်လာတယ်ပေါ့နော်အဲဒါကြောင့်ကျွန်တော်တို့ technology ဆိုလို့ရှိရင်ဘာတွေသွားပြီးတော့မြင်ကြတယ် ဖုန်းနဲ့ကင်မရာနဲ့ဖုန်းနဲ့ကိုယ်လာလေပြီးလို့ရှိရင်စစ်တွေပစ္စည်းတွေ Yes we have a lot of things that are related to tax technology နဲ့ပတ်သက်တဲ့ပစ္စည်းတွေအများကြီးရှိရပေါ့နော်ဥပမာဆိုလို့ရှိရင်ဖုန်းရှိမယ်ကွန်ပျူတာရှိမယ် laptop အများကြီးပေါ့နော်နာရီစသဖြင့်ပေါ့နော်ဒါဒီအားလုံးဟာ technology တွေဖြစ်ကြတယ် okay အဲဆိုတော့ tech addiction ဆိုတဲ့အဓိပ္ပာယ်ပါလဲဆိုတော့ဆွဲလန်းတာယူမှုဆွဲလန်းတာပေါ့နော်ဘယ်လိုမျိုးလေးဆွဲလန်းတာကြက်ယုံနေမဟုတ်ဘဲနဲ့အရန်ကြီးကိုလိုတာထက်ပိုပြီးတော့မှဆွဲလန်းသွားတာကို addiction လို့ခေါ်တယ်ဆိုတော့ tech addiction နည်းပညာကိုအရန်ဆွဲလန်းတာပေါ့နော်အရန်ဒါဆွဲလန်းသွားပြီဆိုတဲ့အဓိပ္ပာယ်ကကြတော့ဒါကလိုတာထက်ပိုသွားပြီပေါ့နော်အစွန်းရောက်သွားပြီဆိုတဲ့အဓိပ္ပာယ်ဖြစ်တယ် okay so let's look at some vocabularies that will be useful throughout our lesson okay so the first one is scroll you know scroll ကျွန်တော်တို့ကထားပါတော့ Facebook သုံးကြတယ်ပေါ့နော် Facebook ဆိုတာလည်းဒါ technology တစ်ခုပဲအဲဆိုတော့ကျွန်တော်တို့ Facebook ကိုဖွင့်လိုက်ပြီးတော့မှ scroll လုပ်ကြတယ် Facebook ကိုကျွန်တော်တို့ဖွင့်ပြလိုက်ရင် scroll လုပ်ကြတယ်ဘာလို့မှလဲ move displayed text or graphics on a screen ဒီ screen ပေါ်မှာရှိတဲ့ဒီအရာပေါ့နော်အရာကိုကျွန်တော်တို့ကရွေ့လျားတယ်ပေါ့နော် in a particular direction in order to view different parts of them တခြားဟာတွေကိုလည်းပဲမြင်ရအောင်လို့ကျွန်တော်တို့ကအဲ့ဒီ screen ပေါ်မှာလည်းရှိတွေ့နေရတဲ့အရာကိုကျွန်တော်တို့ကရွှေ့ကြတယ်ပေါ့နော်ပြောချင်တာပုတ်တာပေါ့ဖုန်းပုတ်တယ်ပေါ့နော်ဖုန်းပုတ်တယ်အပေါ်ဟာကိုပြန်ပြီးတော့ကြည့်ချင်တယ်ဆိုရင်အပေါ်ပြန်ဆွဲကြတယ်အောက်မှာဘာလို့ရှိအောင်မလဲသိချင်ရင်ပြန်အောက်ကိုပြန်ဆွဲကြတယ်ပေါ့နော် scroll ဆိုတာဒီလိုအပေါ်အောက်အဲ့လိုပုတ်နေတာကို scroll လို့ခေါ်ပါတယ် The next one grayscale is the range of shades of gray not color okay so in grayscale I've printed out the pictures in grayscale a grayscale scanner gray ဆိုတာကြားဖို့လား gray ဒီအောင်လားဆရာ
Okay gray ဆိုတာကတော့ပေါ့နော်မိခိုးရောင်လို့ပြောရမှာပေါ့နော်မိခိုးရောင်မိခိုးအဖြူမှနည်းနည်းအနစ်ရောင်တန်းနေဟာပေါ့နော်ဘယ်ပြောမလဲငွေရောင်လိုမျိုးပေါ့နော် Okay ဟုတ်တယ်ငွေရောင်လိုမျိုးပေါ့ so gray scale ဆိုတာအဲ့လိုမျိုးအရောင်ပေါ့နော်ဥပမာဆိုလို့ရှိရင်ကျွန်တော်တို့မှာ mix to ကူတဲ့ခါဆိုလို့ရှိရင်တချို့ကျွန်တော်တို့ကဒီ color မပါဘူးဆိုလို့ရှိရင်တက်ပုံနေဆိုလို့ရှိရင်လည်းအဲ့လိုငွေရောင်မိခိုးရောင်တွေပေါ့နော်အရောင် color အမဲ့နေတဲ့အရောင်တွေဖြစ်နေတတ်တယ်ပေါ့နော်ဖြူမဲအရောင်ပေါ့နော်အဲ့လိုမျိုးကိုပြောပါတယ် Okay နောက်တစ်ခုကတော့ class ဆိုတာကျွန်တော်တို့သိထားတာကအတန်းပေါ့နော်အတန်းဒါပေမဲ့သူ့ကို verb အနေနဲ့ဘယ်လိုအဓိပ္ပာယ်ရတယ်ဆိုတော့သူက noun ကအတန်းလို့ဖြစ်တဲ့အတွက်ကြောင့်အတန်းဆိုတာဥမာA အတန်းပါလေတုံငယ်တန်းရှိမယ်ပထမတန်းဒုတိယတန်းအဲ့လိုရှိသလိုပဲသူက class ဆိုတဲ့အဓိပ္ပာယ်ခွဲကဏ္ဍအသီးသီးခွဲလိုက်တာပေါ့နော်တုံငယ်တန်းတွေမှာလည်းပဲတုံငယ်တန်းတွေတက်ရတဲ့အတန်းရှိတယ်ပထမတန်းမှာလည်းပထမတန်းကျောင်းသားတွေတက်ရတဲ့အတန်းဆိုတော့ခွဲဒီလိုမျိုးအုပ်စုခွဲတာကို class လို့ခေါ်တယ်ပေါ့နော် so assign or regard as belonging to a particular category အမျိုးအစားတစ်ခုမှာသူနဲ့သက်ဆိုင်တဲ့အရာတွေအားလုံးကိုထည့်ပြီးတော့မှကျွန်တော်တို့ကအုပ်စုခွဲလိုက်တာပေါ့နော်ဒါကိုကျွန်တော်တို့အုပ်စုခွဲတာကိုကျွန်တော် class လို့ခေါ်ပါတယ်verb ပေါ့နော် verb နေကိုရအနေနဲ့အုပ်စုခွဲတယ်လို့အဓိပ္ပာယ်ရပါတယ် Okay I will zoom in oh no I don't know how to do this I'm sorry I don't know how to do this ကျွန်တော်ဘက်ကနေဒီ screen ကိုအကြီးကြီးဖြစ်အောင်လုပ်မရဘူးပေါ့နော်ကိုယ့်အနေကိုပဲဖုန်းထဲကနေအဲ့လိုမျိုးလေးဆွဲပြီးတော့ပွက်ပြီးတော့ကိုလိုချင်တဲ့နေရာလေးကိုအဲ့လိုလေးလက်လေးနှစ်ဖက်ကိုထောက်ပြီးတော့လိုလေးကားလိုက်လို့ရှိရင်ဟုတ်တယ်screen ကိုနှစ်ချက်ထောက်လိုက်ရင်လည်းသူကအဲ့လို zoom ချက်လို့ရတယ်လို့မဟုတ်ရင်လည်းကိုလိုချင်တဲ့နေရာလေးကိုပဲလက်နှစ်ချောင်းထောက်ပြီးတော့လက်အဲ့လိုကားလိုက်လို့ရှိရင်ဒါ screen ကကိုလိုချင်တဲ့နေရာကဒီကောင်းမြင်ရတယ်ပေါ့နော် Okay draw scroll grayscale class ဒီနားလည်ကြလား Yes မလေးပါလေးဆရာ Okay so let's go to the next one brush ဆိုတဲ့စလုံးကိုကြားဖို့ကြလား Okay rush ဆိုတာက move with urgent haste ကျွန်တော်တို့အရင်လှင်လိုတာပေါ့နော်အရင်လှင်လောနဲ့ကျွန်တော်တို့လုပ်နေကြဥမာကျောင်းသွားဖို့နောက်ကျနေပြီပေါ့နော်9မိနစ်ပဲလိုတော့တယ်ဆိုလို့ရှိရင်ကျွန်တော်တို့ကကိုယ့်ရဲ့အိမ်နဲ့ကျောင်းနဲ့အကွာဝေးပေါ်မှာမူတည်ပြီးတော့မှကိုကကျောင်းနဲ့အိမ်နဲ့နည်းနည်းဝေးတယ်အချိန်ကလည်း9မိနစ်ပဲကျန်တယ်ဆိုရင်ကျွန်တော်တို့ပြေးကြရပေါ့နော်အလှင်လိုပြီးတော့ကျွန်တော်တို့ပြေးတာပေါ့နော်အဲ့ဒါကို rush လို့ခေါ်တယ်ပေါ့နော်ကျွန်တော်တို့ကလောနဲ့ပြေးတာကို rush နောက်တစ်ခုက drop ဆိုတာကတော့ let or make something fall vertically ကျွန်တော်တို့က drop ဆိုတာလွှတ်ချလိုက်တာပေါ့နော်လွှတ်ချလိုက်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်example အနေနဲ့ဆိုရင် the fire was caused by someone dropping a lighted cigarette the fire was caused by someone ဆိုတော့တစုံတစ်ယောက်ကမီးကိုဖြစ်စေတယ်တစုံတစ်ယောက်ကမီးကိုပြောမလဲငွေးလိုက်တာမျိုးဖြစ်ပေါ့နော်မီးတောက်လာအောင်လုပ်လိုက်တယ်ပေါ့နော်ဘယ်လိုလုပ်လိုက်လဲဆိုတော့ dropping နဲ့ဒီအောက်ကိုလွှတ်ချတယ်ပေါ့နော် a lighted cigarette မီးမတည်သေးတဲ့ဒီ cigarette ကိုသူကအောက်ကိုလွှတ်ချလိုက်တဲ့အခါမှာမီးကတောက်လာတယ်ပေါ့နော်အဲ့လိုဖြစ်တယ်ဒီလွှတ်ချတယ်ပေါ့နော်လွှတ်ချတယ်ဆိုတာအပေါ်ကနေတစုံတစ်ခုဟာအပေါ်ကနေအောက်ကိုကျသွားတာကို drop လို့ခေါ်တယ်ကျွန်တော်တို့ချလိုက်တာပေါ့နော်ချလိုက်တာကို drop လို့ခေါ်တယ် Okay ဒီစလုံးလေးကတော့တချို့တော်တော်များများကတော့မရင်းနှီးလောက်ဘူးလို့ထင်တယ် Okay ဆိုတော့အတန်ထွက်ကတော့ vulnerable ပေါ့နော် vulnerable
vulnerable val မှာအတန်ကမြင့်မယ်ကျန်တဲ့နေရာတော့ narrable တစ်ဖြောင်းလဲသွားမယ်ပေါ့နော် vulnerable okay ဆိုတော့ vulnerable ဆိုတာအတိတ်ပဲဘာဖြစ်မလဲကြည့်ကြည့်အောင် exposed to the possibility of being attacked or harmed either physically or emotionally okay ကျွန်တော်တို့ကရုပ်ပိုင်းဆိုင်ရာဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာဖြစ်ဖြစ်ကျွန်တော်တို့ကိုတိုက်ခိုက်လာတယ်ပေါ့နော်ကျွန်တော်တို့တိုက်ခိုက်လာတဲ့အခြေအနေတစ်ခုဖော်ပြတာပေါ့နော်ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ကခံနိုင်ရင်မရှိဘူးပေါ့ဥပမာ COVID-19 ပေါ့နော်ဟပ်ဖျားယောဂါတို့ဘာလို့ဆိုလို့ရှိရင်ကျွန်တော်တို့ကလောလောကူကုသလို့ရတယ်မဖြစ်ခင်လဲကျွန်တော်တို့ကကာကွယ်လို့ရတယ်လို့စစ်ပြလာလို့ရှိရင်ကျွန်တော်တို့ပြတ်အောင်ကာကွယ်လို့ရတယ်ပေါ့နော် COVID-19 ဆိုလို့ရှိရင်တော့ကျွန်တော်တို့ကကာကွယ်ဖို့လည်းအရင်ခက်တယ်လို့ကျွန်တော်တို့ကူးစက်နိုင်ခြင်းအများများတယ်ပေါ့နော် COVID-19 နဲ့ပတ်သက်လာရင်ကျွန်တော်တို့မှာကျွန်တော်တို့ခန္ဓာကိုယ်ကနေပြီးတော့ COVID-19 ကိုကာကွယ်နိုင်စွမ်းကတော့နည်းတယ်ပေါ့နော်အဲ့လိုမျိုးတစ်ခုခုကိုကျွန်တော်တို့ကဒီအဲ့ဒီအရာကိုကျွန်တော်တို့ကမနိုင်ဘူးပေါ့နော်မနိုင်တဲ့အခြေအနေမျိုးပေါ့ကျွန်တော်အဲ့ဒီအရာပေါ်မှာအားနည်းမှုရှိတယ်ပေါ့နော်အဲ့ဒါကိုဖော်ပြတာဖြစ်တယ် okay ဆို example လေးကြည့်ကြည့်ရအောင် we were in a vulnerable position ကျွန်တော်တို့ကဒီအားနည်းတယ်ပေါ့နော်အားနည်းတယ်ဥပမာဒီအားနည်းတယ်ဆိုတာတဲ့ဩဇာအာဏာမရှိဘူးပေါ့နော်ကိုလှုပ်ချင်တယ်လို့လှုပ်လို့မရတဲ့ position တစ်ခုမှာရှိနေကြတယ်ပေါ့နော် okay so vulnerable okay so we are vulnerable to COVID-19 so ကျွန်တော်တို့က COVID-19 မှာဟိုကာကွယ်နိုင်စွမ်းနည်းတယ်ပေါ့နော်အားနည်းကြတယ် okay နောက်တစ်ခု baby boomer baby ဆိုတော့အားလုံးသိမှာပေါ့နော် boomer ဆိုတော့အားလုံးမသိတော့ဘူးဆိုတော့ baby boomer ဆိုတဲ့အဓိပ္ပာယ်ပါလဲဆိုတော့ဒီ a term ဒီအခေါ်အဝေါ်တစ်ခုဖြစ်တယ်ပေါ့နော် used to describe a person born in the years 1946 to 1964အဲ့ဒီ1946ကနေ1964ကြားလောက်မှာမွေးလာတဲ့သူတွေကိုခေါ်တဲ့အခေါ်အဝေါ်တစ်ခုလို့ပြောလို့ရတယ်ပေါ့နော် so the baby boomer generation makes up a substantial portion of the world's population especially in developed nations so ဒီတိုးတက်ပြီးသားနိုင်ငံတွေမှာဆိုလို့ရှိရင်ဥပမာဒီဒါကဒီ1946ကနေ1964ကြားထဲမှာမွေးလာတဲ့လူဦးရေကဒီကမ္ဘာလူဦးရေမှာအများဆုံးဖြစ်တယ်လို့ပြောယူဆလို့ရတယ်ပေါ့နော်ပြောချင်တာက baby boomer ဆိုတာကအရင်အသက်ငယ်တဲ့သူအခုခေတ်လူတွေကိုပြောတာမဟုတ်ဘူးပေါ့နော်အနေနဲ့အသက်ကြီးပိုင်းတွေဖြစ်မှာပေါ့နော် okay okay နောက်တစ်ခုကဒါလည်းမသိတော့ဘူးထင်တယ်တချို့ပေါ့နော်တချို့မသိတော့ဘူးမရင်းနှီးတော့သေးဘူးထင်တယ် okay so don't worry ကျွန်တော်ရှင်းပြပါမယ်exacerbate okay exacerbate စားမှာအတန်မြင့်မယ် exacerbate ဘာသူအတိတ်ပဲပါလေကြည့်ကြည့်အောင် make a problem bad situation or a negative feeling worse ဒါကဒီကောင်းတဲ့အရာနေရာတစ်ခုမှာသုံးတာတော့ဘူးเนาะကျွန်တော်တို့ကမကောင်းတဲ့အရာမှာပိုဆိုးအောင်လုပ်လိုက်တာကျမကြီးကမကောင်းဘူးပေါ့เนาะကျမကြီးအဖြစ်မကောင်းသေးဘူးဒါပေမဲ့ကျွန်တော်တို့ကစားချင်တာစားလိုက်တဲ့ခါကျတော့ပိုပြီးတော့ဆိုးသွားတယ်ပေါ့เนาะရှိနေပြီးသားအဆိုးကိုမှကျွန်တော်တို့ကပိုဆိုးအောင်လုပ်လိုက်တဲ့အခြေအနေပေါ့เนาะဒီပိုဆိုးအောင်လုပ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ် okay အားလုံးရမလားထပ်မေးချင်တာရှိလားဟိုတခြားကိုသိချင်တဲ့ vocabulary ဒီဟာတော့နားမလည်လိုက်ဘူးဆိုတာရှိလား okay မရှိဘူးလို့ထင်တယ် okay မရှိဘူးလို့ထင်တယ်အားလုံးနားလည်တယ်လို့ထင်တယ် ဘာလဲဗျာ ညာ rush ရဲ့အောက်ကအဲ့ဒါ vulnerable လားဆရာ ဟုတ်ကဲ့ပါ ဟာနေသလားမသိဘူး ဟုတ်မှတ်ပါတယ် the var မှာအတန်လေးနည်းနည်းမြင့်ပြီပေါ့နော်ကျန်တဲ့နေရာတွေကတော့ var ထက်ဒီအတန်မမြင့်ဘူးပေါ့နော် var မှာနည်းနည်းအတန်မြင့်ပြီ vulnerable ပေါ့နော် vulnerable okay okay thank you for your question ခုလိုမသိတာမေးတာပေါ့နော်ကျေးဇူးတင်ပါတယ် what about the others ဓာတ်သူတွေရော
အဆင်ပြေကြလား ပြပါတယ်တရှင် Okay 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 did you ask me something တခုခုမေးလိုက်တာလားမသိဘူးเนาะ I don't quite understand အတန်ကတိုးပြီးတော့လေအဲ့လိုဘာပြောတာလဲတော့မသိဘူးပေါ့နော် chat ထဲမှာရေးလို့ရလား chat ထဲမှာရေးပေးလို့ရရနော် Okay so okay ကျွန်တော်ပြောတာမဟုတ်ဘူးနဲ့တူရနော်အဲ့ဆိုတော့ကျွန်တော်သွားလိုက်တော့မယ် vocabulary လက်လေ့လာပြီးသွားပြီဆိုတော့ကျွန်တော်တို့ဒီအဲ့ဒီ vocabulary ကိုပဲပြန်သုံးပြီးတော့မှသူတို့ ਨੇ အတိတ်ပဲစင်တူတဲ့ဒီ definition လေးတွေကိုကျွန်တော်တို့ယူမယ် Okay Okay so ဒီတစ်ခါတော့ကျွန်တော်တို့ definition ကိုယဉ်ကြည့်အောင်เนาะ so we will look at the definition and we will choose the most suitable vocabulary okay သူနဲ့အရင်သူနဲ့တင့်တော်မဲ့vocabulary ကျွန်တော်တို့ပြီးမှထပ်ရွေးမယ်เนาะလောလောဆယ်ကျွန်တော်တို့definition ကိုယဉ်ကြည့်မယ် to visit informally for a short time တော့ကျွန်တော်တို့ကအချိန်ခဏလောက်ပေါ့เนาะအချိန်ခဏလောက်အလဲသွားတာပေါ့เนาะအဲ့ဒါဆိုရင်ဘာဖြစ်မလို့ထင်လဲ Okay တော့ဒီဟိုပေါ့နော်ခုနက drop ဆိုတာကဒီလွှတ်ချတယ်လို့အတိတ်ပဲရပြီမယ်တခါတည်းဆိုလို့ရှိရင်ကျွန်တော်တို့ကဒီကျောင်းသွားပို့တာတွေပေါ့နော်ကလေးကိုကျောင်းပို့တာတွေတနေနေရာကိုသွားပို့ပေးတာပေါ့နော်အဲ့ဒီမှာလည်း drop လို့ခေါ်တယ်ပေါ့နော်အဲ့လိုသွားပို့တာကအဲ့မှာအမြဲတမ်းနေဖို့အတွက်မဟုတ်ဘဲနဲ့ခဏတစ်ဖြုတ်သွားနေဖို့အတွက်ကျွန်တော်တို့ကဒီမှာကျောင်းဆိုလို့ရှိရင်လည်းခဏပဲနေရတယ်ပေါ့နော် Okay cùng lúc match လုပ်ရလားဆရာ ဗျာ ငါးခုလုံးကို match ပြန်တွဲပေးရဆရာ Yes yes ဟုတ်ကဲ့ တော့ဒီနံပါတ် A ကိုကျွန်တော်ပြောလိုက်တော့မယ်เนาะ drop ဆိုတာဒီကလေးကိုကျောင်းသွားပို့တာတော့ခဏတစ်ဖြုတ်အဲ့ဒီနေရာမှာသွားနေဖို့အတွက်သွားထားတာပေါ့เนาะအဲ့ဒါဆိုတော့ဒီနံပါတ် A ကဒီ5ဖြစ်မယ် drop by ကျွန်တော်တို့တနေနေရာကိုအချင်းခဏတစ်ဖြုတ်သွားနေတာပေါ့เนาะအဲ့ဒါကို drop by ဆိုတော့ဒီပြောလို့ရတယ် Okay so number B would someone like to read number B the definition ရောက်ဖတ်ပေးလို့ရလား number B ကို to move information on a screen to see a different part of it Okay thank you so to move information on a screen to see a different part of it ဘာသာပြင်ပေးလို့ရလားတရားလောက် and screen ပေါ်မှာအဆက်လက်တွေကိုရွှေ့ဖို့ yes တခြားအစိပ်ပိုင်းတွေမြင်ဖို့အတွက် screen ပေါ်မှာရွှေ့တဲ့ screen ပေါ်မှာအချက်လက်တွေကိုရွှေ့ရ yes yes ဥပမာကျွန်တော်တို့Facebook ဖွင့်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့က post တစ်ခုတွေ့လိုက်တယ်ပေါ့နော် post တစ်ခုဒီမဲ့အဲ့ဒီ post ကိုကျွန်တော်တို့ကစိတ်မဝင်စားဘူးမဟုတ်ရင်လည်းကျွန်တော်တို့အဲ့ဒီ post ကိုအဆက်ဆက်တော့စိတ်ဝင်စားတယ်ကြည့်ပြီးသွားပြီကျွန်တော်ကြည့်ပြီးသွားပြီတော်ပြီပေါ့နော်ဒီ post ကိုမကြည့်ချင်တော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ကတခြား topic ကိုအပေါ်ကိုပဲပြန်ဆွဲမလားအောက်ကိုပဲပြန်ဆွဲသွားမလားကျွန်တော်တို့ရွှေ့တာပေါ့နော်အဲ့ဒါဆိုရင်ဘာဖြစ်မလို့ထင်လဲဘယ်ဘုတ်ကဖြစ်မလဲ scroll Yes, scroll. Okay, scroll ဖြစ်ပါတယ် school Yes. Okay. What about number C? Would someone like to read number C?
The definition number C. Number C ကိုဖတ်ပေးလို့ရတာ Are chemical research Asia written with their figures. Yes. Okay. What is that? What that means? What does that mean? Chemical reactions ဆိုတာကဒီ Okay, chemical reactions ဆိုတော့ဒီဓာတုပေဓာဆိုင်ရာ reaction ဖြစ်မှာပေါ့နော် in your brain သင်ရဲ့အုံနောက်ထဲမှာပေါ့နော် that makes things feel good. Okay, a chemical reaction in your brain that makes things feel good ဆိုတာကတော့နည်းနည်းတော့မသက်ဆိုင်တယ်လို့တော့ခံစားရတာပေါ့နော် Okay ဆိုတော့ကျွန်တော်တို့ထားခဲ့လိုက်မယ် Number D. Black and white and the shades in between. အမဲရောင်နဲ့အနက်ရောင်ပေါ့နော်ပြီးတော့ကြားထဲမှာသူတို့ရဲ့အရိပ်တွေရှိတယ်ပေါ့နော်အဖြူရောင်ရဲ့အရိပ်တွေပါမယ်အမဲရောင်ရဲ့အရိပ်တွေဆိုတော့ဘာဖြစ်မှာလဲ Number 3 ပါဆရာ Okay, yeah. Grayscale. Grayscale, of course. Okay, the next one, the generation currently in their late adulthood. Generations ဆိုတာမျိုးဆက်ပေါ့နော် currently ဆိုတာလက်ရှိမှာပေါ့နော် in their late adulthood ဆိုတော့အခုချိန်မှာဆိုလို့ရှိရင်လက်ရှိမှာဆိုလို့ရှိရင်သူတို့ကဒီဘယ်လိုပြောမလဲသူတို့ရဲ့အသက်ကငယ်ရွယ်တဲ့အသက်အရွယ်မဟုတ်တော့ဘူးပေါ့နော်နည်းနည်းအသက်အရွယ်ကနည်းနည်းအနှောင်းပိုင်းကိုရောက်နေတယ်ဆိုတော့ဒီမျိုးဆက်တွေပေါ့နော်အဲ့ဒီမျိုးဆက်တွေကဘာလို့Baby boom. 8. Yes, baby boomers. Okay, the next one. Easily damaged or harmed, at risk. အလွယ်တကူလေးဖြစ်စည်းခံရနိုင်တယ်ပေါ့နော်အဲ့ဒီအရာကိုအလွယ်တကူလေးဖြစ်စည်းနိုင်တယ်အဲ့ဒါဆိုရင်ကိုကဘာဖြစ်နေလို့လဲ Vulnerable. Vulnerable. Yes, vulnerable. Okay, thank you. The next one. To categorize. Categories အတိပ္ပယ်သိကြလားကြားဘူးလား category ကြားဖို့ပါတယ်ဆရာ Bye. Okay, category ဆိုတာကတော့ပေါ့နော်ဒီပိသားလည်းဖြစ်တယ်အမျိုးအစားပေါ့နော်ဆိုတော့ categorize ဆိုတာ verb ဖြစ်သွားပြီအမျိုးအစားခွဲသည်ပေါ့နော် Okay ဆိုတော့အမျိုးအစားခွဲတယ်မဟုတ်ရင်လည်း to name နာမည်ပေးလိုက်တယ် To cluster. That way to class. Yes, to class နော် to class ကျွန်တော်တို့အမျိုးအစားခွဲလိုက်တယ်။နဲ့သက်ဆိုင်ရာနေရာမှာကျွန်တော်တို့ထားလိုက်တယ်ပေါ့နော်။ Okay. The next one to make something worse. အခုကပေါ်ဆိုးလာအောင်လုပ်တာ Exacerbate. Agent. Exacerbate. Yes, exacerbate. Okay. But ပေါ်ဆိုးလာအောင်လုပ်တာကို exacerbate. Okay, good job everybody. So, we have covered the vocabularies and its definitions, and we correctly matched their meanings and vocabularies. Okay. The definition and vocabulary ကိုကျွန်တော်တို့မှန်ကန်ကန်နဲ့ကျွန်တော်တို့ဖြေခဲ့ကြတယ်ပေါ့နော်ဒါကျွန်တော်ရှင်းတွဲပြီးပါပြီ Okay. Okay, so for the next one, we need to listen to the audio. နောက်တစ်ခုအတွက်ကတော့ကျွန်တော်တို့audio နားထောင်ပြီးမှပဲ true or false လားဆိုတာဖြေလို့ရမှာဖြစ်တယ် Let me see.
Okay, so I will open the audio. I will play the audio. Okay, are you ready? Yes. Okay. So if you cannot hear, so reach out to me. မကြားရဘူးဆိုလို့ရှိရင်တစ်ချက်လောက်လာပြောပေးပါ This recording is from the British Council. ကြားလိုက်လားမသိဘူးเนาะ Yes. Okay, good job. ပါတယ် Okay, so while we are listening to the audio, we will choose the answer, true or false. Okay, ကျွန်တော်တို့ audio နားထောင်ရင်းနဲ့ true or false ကိုဖြေသွားမယ်ပေါ့နော်ကျွန်တော်တို့တတ်နိုင်တဲ့လောက်လေးနားထောင်ပြီးတော့အဖြေလေးကိုခံမှန်းကြမယ် The sound of kids hanging out together. Or at least how it sounded a few years ago. Nowadays, a group of, well, just about anyone. Kids, teens, tweens, their parents might sound a lot more like this. Most of us spend hours a day with our heads bent over our smartphones. Research suggests teenagers spend as many as 9 hours a day, while preteens spend up to 6. I don't know. It's like the first thing I do in the morning, check in and see who's posted anything overnight. It's my alarm clock, so I kind of have to look at it. And then, it's pretty hard not to scroll through. And it's not just teenagers and millennials. Generation X and even the baby boomers are almost as bad. I'm online most of the day for work, and you'd think I'd be sick of screens by the time I get home, but most of my news comes through Facebook. And I'm really into food, so I'll hold my hands up to being one of those people who post photos of their meals. But are we addicted to our phones and apps? And does it matter? Former Google and Facebook employees certainly think so. So they've set up a non-profit organization, the Center for Humane Technology, to reverse the digital attention crisis and promote safe technology for children. Anyone who's seen queues round the block for the latest iPhone has to wonder what these people are thinking. You've literally got people sleeping in the street to get the newest device. Probably not even talking to anyone else in the queue because they're on social media, taking selfies in the queue to post to Instagram. If that's not addiction, it's certainly obsession. A more formal definition of addiction describes it as a repeated involvement with an activity, despite the harm it causes. Someone with an addiction has cravings, that feeling that you haven't checked your phone for 2 minutes and can't relax until you get your hands on it again. They may have a lack of self-control and not realize their behavior is causing problems, like texting while cycling or falling off a cliff taking a selfie. And in case you're wondering, I read about both of those via the news app on my phone, which updates every couple of minutes with the latest stories. Definitely addicted. So the Truth About Tech campaign by Common Sense Media and the Center for Humane Technology couldn't come fast enough for most of us. But it's children who are probably most at risk because of the effect tech addiction might be having on their brain development. Professor Mary Michaels of the Atlanta Future Tech Institute has been working with very young children. Mary, thanks for dropping by. What is your research telling us? Well, we know that screen time is affecting key aspects of healthy child development, like sleep, healthy eating, and what psychologists call serve and return moments, which are when parents respond to babies seeking assurance and connection by making eye contact, smiling, or talking. All perfectly normal things we do and which help lay the foundations of babies' brains.
it's much harder to engage with a baby normally if you're looking at your phone. Or even worse, if parents give a crying child a phone to distract them instead of talking to them or hugging them, and that might lead to them failing to develop their ability to regulate their own emotions. And what about older children? Again, we know that teenagers who spend a lot of time on social media are 56% more likely to report being unhappy and 27% more likely to suffer depression. Teenagers are especially vulnerable because they're more sensitive to highs and lows anyway, so we are looking at potentially higher instances of suicide, schizophrenia, anxiety, and addiction in teens, which is exacerbated by dependence on technology. It sounds like a vicious circle. They're more likely to get addicted to smartphones and social media, and that addiction itself makes them candidates for other addictions. Yes, that's right. Time to stage an intervention. Is there anything we can do to make tech less addictive? Setting devices to grayscale, which is basically black and white, might make them less appealing. Scrolling through a news feed of boring, washed-out photos just doesn't create the same rush as bright colors, perhaps. And you can turn off the notifications that are constantly pulling you back in to check your phone. So is it This recording is from the British Council. To find more activities to practice your English, visit www.britishcouncil.org/learn English. Okay, audio now I'm a bit. Okay, we have listened to the audio, and I'm sure I think you have had some answers on your paper, and we will come up with our answers. Okay, so let's come up with our question, our answer. Okay, the first one. Millennials spend more time on smartphones than any other generation. ဘာလို့ဖြေကြလဲ Millennials ဆိုရယ် Sorry? ဆရာဟို slide ကလေ PowerPoint slide ကအရင်သေးနေတယ်ဆရာစလုံးတွေက Oh, okay, okay. ဆရာမသိနေ Okay. What about now? Simbira, Chilo. Yes. Okay, thank you. So millennials တွေကတဲ့တခြားမျိုးဆက်တွေထက်သူတို့ကပို့ပြီးတော့မှ smartphone ကိုသုံးကြတယ်ပေါ့နော် မှန်လားအဖြေရပါလဲ Okay ဆိုတော့ကျွန်တော်တို့ reaction လေးတွေပေးကြမယ် false ဆိုတဲ့သူကမှားတယ်လို့ပြောတဲ့သူကလက်မပေးရမယ်မှန်တယ်လို့ပြောတဲ့သူကဒီအသေးပေးရမယ်ပေါ့နော်အဲဆိုရင်ဘယ်သူတွေကအမှားဖြေတယ်ဘယ်သူက false လို့ဖြေတယ်ဘယ်သူက true လို့ဖြေတယ်ဆိုတော့ကျွန်တော်သိရမှာပေါ့နော် Okay I see some says true some says okay most of them says it's true oh okay ဆိုတော့အဖြေကတော့ truth နဲ့ false နဲ့ကဒီဘာပေါ့ညီမျှနေတယ်ပေါ့နော် okay ဆိုတော့အဖြေကတော့သူကfalse ဖြစ်ပါတယ် millennials တွေမှာသူတို့ကဖုန်းကိုပို့ပြီးတော့သုံးကြတာမဟုတ်ဘူးပေါ့နော် okay the next one Iphujo, would you like to read the second sentence? Yes. Some people who are in the test industry fighting against smartphone addiction. Yes, thank you. So the tech industry ပေါ့နော်ဒီနည်းပညာဒီဘာပေါ့ technology နဲ့ပတ်သက်တဲ့ဒီ
စက်ရုံတွေပေါ့နော်အဲ့လိုမျိုးစက်ရုံတွေမှာအလုပ်လုပ်နေတဲ့သူတွေကသူတို့ကဒီ smartphone နဲ့ဒီပါတယ် smartphone အသုံးပြုမှုဒီဆွဲလန်းမှုသူတို့အဲ့ဒါရင်ဆိုင်နေရတယ်ပေါ့နော် Okay အဲ့ဆိုရင်ဒါ true ဖြစ်မှာလား false ဖြစ်မှာလား ထုံးစံတိုင်းပဲ true ဆိုရင်အသေး reaction အသေးလေးပေးပါ false ဆိုရင်ဒီ reaction လက်မပေါ့နော် thumbs up လေးပေးပါ Okay true I haven't seen false okay Mustafa wow says okay none of you says this is false yes you all are correct this is true ဒီလိုမျိုးနည်းပညာနဲ့ပတ်သက်ပြီးတော့အလုပ်လုပ်နေရတဲ့သူတွေကပို့ပြီးတော့မှဒီပေါ်ဖုန်းဆွဲလန်းမှုတွေပါလို့ရင်ဆိုင်ရမှာပေါ့နော်မကွာကြောင်းတက်နေတယ်ဆိုရင်အဲ့လောက်ကြီးမဖြစ်ဘူးပေါ့နော်ကျောင်းစာတွေနဲ့ဆိုတော့ smartphone ဖုန်းသုံးခြင်းအဲ့လောက်မရဘူးနော်မှာကျွန်တော်တို့ဆိုလို့ရှိရင် online university တွေကြောင်းကွန်ပျူတာနဲ့ဘာလို့လဲစာကြည့်တယ်အဲ့လိုဆိုလို့ရှိရင်ပို့ပြီးတော့ကျွန်တော်တို့ကပို့ပြီးတော့ဒီအရာပေါ်မှာဆွဲလန်းမှုပိုရှိနိုင်တယ်ပေါ့နော် Okay the next one number 3 who would like to read number 3 The presenter takes most adult behavior towards their phone and apps is under control. Okay the prisoner ဆိုတာကဒီခုနတင်ဆက်တဲ့သူကပြောတာပေါ့နော်သူကဒီပြောမလဲအသက်ကြီးပိုင်း most adults အသက်ကြီးပိုင်းတွေပေါ့နော်အသက်ကြီးပိုင်းတွေကတဲ့အသက်ကြီးပိုင်းတွေကပို့ပြီးတော့ဒီဖုန်းတွေကိုဘယ်လိုပြောမလဲဆွဲလန်းကြတာပေါ့နော်အသက်ကြီးပိုင်းဆိုတာအဲ့လိုမျိုးကလေးတွေမပါကလေးအသက်ငယ်ပိုင်းတွေမပါဘဲနဲ့ပေါ့နော်အသက်ကြီးပိုင်းတွေကပို့ပြီးတော့ဒီလိုမျိုးဖုန်းကိုဆွဲလန်းတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့လိုပြောတယ်အဲ့လိုထင်တယ်လို့ပြောတယ်ဒါမှန်လားမှားလား presenter အဲ့လိုပြောခဲ့သလား Okay ထုံးစံတိုင်း thumbs up thumbs down and thumbs up and heart Okay I see one thumbs up false လို့ဖြေတဲ့သူတယောက်တွေ့ပါတယ် Okay ကျန်တဲ့သူတွေရော Okay one thumbs up what about the other is it true Okay Okay most of you say it's false of course it's false မှားတယ်ပေါ့နော်အသက်ကြီးတွေမှာအသက်ကြီးတွေမှာသူတို့ဒီစာကိုဆွဲလန်းကြတာမဟုတ်ဘူးနော်မှန်ပါတယ် number 4 Okay would someone like to read Baby's brain development is delayed because they are looking at screens. Yes. Okay. Mala. Sorry. Okay, true လို့ဖြေတဲ့သူတယောက်တွေ့တယ် What about the other? Okay, so ကလေးတွေရဲ့ဒီအုံနောက်ဖွံ့ဖြိုးမှုဟာတဲ့နှောင့်နှေးကြန့်ကြာတယ်ပေါ့နော်။ဘာလို့လဲဆိုတော့သူတို့ကဒီ screen အသုံးပြုမှု screen ကိုအသုံးဘယ်လိုပြောမလဲသူတို့ဒီ phone screen ပေါ့နော်ဒီလိုမျိုးအဲ့လိုမျိုး technology ကိုသူတို့အသုံးပြုလို့ဖြစ်တယ်ပေါ့နော်ကလေးတွေရဲ့အုံနောက်ဖွံ့ဖြိုးမှုမှန်လားခုနကတော့မှားတယ်လို့ပြောတဲ့သူတွေ့လိုက်တယ်မဟုတ်မှန်တယ်မှားတယ်လို့ယူဆတဲ့သူကရှိလား Okay မှန်တယ်လို့ပြောတဲ့သူရှိတွေ့ပြီ one heart what about the other Okay 2 heart 3 heart မှားပါလေဆရာ မှားတယ် Okay မှားတယ်ဆိုရင်တော့လက်မပေးရမှာနော်မှန်တယ်ဆိုမှအသေးပေးရပါမယ် Okay all of you say it's true ဒါကမှန်နိုင်တယ်ပေါ့နော်မှန်နိုင်ပေမဲ့မှားပါတယ် unfortunately
I'm so sorry, but no problem. We have two more question. The girl that no listening ပြန်နားထောင်ရင်ဒါမှားတယ်ပေါ့နော် baby's brain development မဟုတ်ဘဲနဲ့ဘောနော် mental health လည်းဖြစ်ချင်ဖြစ်မှာပေါ့နော် okay ဆိုတော့အဖြေကတော့မှားတယ်ပေါ့နော်ကျွန်တော်တို့listening အတိုင်း listening မှာကျွန်တော်တို့ကြားခဲ့တဲ့အတိုင်းအဖြေကမဟုတ်ဘူးပြောမလဲကျွန်တော်တို့မိသွားတာဖြစ်နိုင်တယ်ပေါ့နော် okay so don't worry in the next lesson we will listen to the audio again so yeah so that you can understand the listening the audio better အဲ့တော့ချင်းပြန်နားထောင်တဲ့ခါကျလို့ရှင်ကျွန်တော်တို့ပိုနားလည်သွားမှာပေါ့နော်ဆိုတော့ဒါကဘာမှဖြစ်ပါဘူး number 5 okay who would like to read the number 5 We are likely to see a rise in TH mental health problems because of social media addiction. Yes, okay. Thank you. Okay, what about the answer? Is it true or false? What do you think? Okay, one heart. True လို့ဖြေတဲ့သူတွေ့ပါတယ်တယောက်တွေ့ပါပြီ2ယောက်3ယောက်4ယောက် Okay မှားလို့ဖြေတဲ့သူ1ယောက် True 6ယောက် Okay most of you are correct it's true ဒါမှန်ပါတယ်ဖြေမှန်ဖြစ်ပါတယ် Okay good job Okay let's go to the next one Okay would someone like to volunteer Number 6 ဘယ်သူဖတ်ပေးမလဲ When may you spend less time on X? Yes okay true or false changing the color settings အရောင်တွေကိုကျွန်တော်တို့ပြောင်းလိုက်မယ်ပေါ့နော် Facebook မှာဆိုလို့ရှိရင်ရုပ်ဆိုးတဲ့သူရောရုပ်ချောတဲ့သူရောပေါ့နော်ဒီအမျိုးမျိုးပေါ့နော်အရောင်အစုံနဲ့ရှိကြရပေါ့နော်အဲ့ဒါတို့ကျွန်တော်တို့ရဲ့ phone setting မှာအရောင်တွေအားလုံးကိုဖြူမဲလုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ phone အဲ့လိုမျိုးသုံးချင်စိတ်နည်းလာမယ်လို့ပြောတယ်ပေါ့နော်မှန်လားမှားလားဒါကဒီ presenter ကပြောတဲ့အရာပေါ့နော်ဒါကလုံးဝမှန်တယ်လို့ပြောတာမဟုတ်ဘဲနဲ့ဒါ listening အရာပေါ့နော်ဒါမှန်လားမှားလား Okay let's see again okay okay မှားလို့ဖြေတဲ့သူပုံများတယ် What about the other okay မှား3ယောက်မှန်လို့ဖြေတဲ့သူ1ယောက်ပဲတွေ့တယ် Okay မှန်ဖြေတဲ့သူ2ယောက်ဖြစ်လာပြီအမှားက okay okay ဆိုတော့ဒါကမှားလို့ဖြေတဲ့သူနဲ့မှန်တယ်လို့ဖြေတဲ့သူကအတူတူဖြစ်နေတယ်ပေါ့နော် okay ဆိုတော့ listening အရာဒီ prisoner ပြောလိုက်တာကတော့ဒါမှန်ပါတယ်ပေါ့နော်ကျွန်တော်တို့ဖြူမဲကျွန်တော်တို့ဖုန်းကိုအယောင်အားလုံးကိုကျွန်တော်ဖြူမဲအယောင်ပြောင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရှုခင်းနေဆိုလို့ရှိရင်လည်းလှတဲ့ပုံမပေါ်တော့ဘူးနော်လူတွေဆိုလို့ရှိရင်လည်းအဲ့လိုမျိုးမဆကားတွေဆိုလို့ရှိရင်ဖြူမဲရေးဆိုလို့ရှိရင်မကြည့်ချင်တော့ပေါ့နော်အယောင်အဲ့လိုမျိုးမရှိဘူးဆိုရင်ကျွန်တော်မကြည့်ချင်ဘူးမကြည့်ချင်တဲ့အတွက်ကြောင့်ဖုန်းမသုံးဖြစ်တော့ဘူးပေါ့နော်ဒီလိုမျိုးsuggestion ပေးထားရတယ်ဒါမှန်ပါတယ် okay good job so overall အနေနဲ့ကြည့်မယ်ဆိုရင်တော်တော်များများမှန်ကြတယ် okay the last one okay audio နားထောင်ခြင်းသေးလားနားထောင်ပြီးတော့ဖြေခြင်းလားတခါတည်းကိုယ့်အကိုကြည့်ပြီးတော့ပဲဖြေခြင်းလား okay let me see I hold my hands up to being one of those people keeps getting worse and can break the pattern okay so audio ပြန်နားထောင်ကြမယ်
audio ပြန်ပြီးတော့ဖွင့်လိုက်ပါမယ် This recording is from the British Council. The sound of kids hanging out together. Or at least how it sounded a few years ago. Nowadays, a group of, well, just about anyone. Kids, teens, tweens, their parents might sound a lot more like this. Most of us spend hours a day with our heads bent over our smartphones. Research suggests teenagers spend as many as 9 hours a day, while preteens spend up to 6. I don't know, it's like the first thing I do in the morning, check in and see who's posted anything overnight. It's my alarm clock, so I kind of have to look at it, and then, it's pretty hard not to scroll through. And it's not just teenagers and millennials. Generation X and even the baby boomers are almost as bad. I'm online most of the day for work, and you'd think I'd be sick of screens by the time I get home, but most of my news comes through Facebook. And I'm really into food, so I'll hold my hands up to being one of those people who post photos of their meals. But are we addicted to our phones and apps? And does it matter? Former Google and Facebook employees certainly think so. So they've set up a non-profit organization, the Center for Humane Technology, to reverse the digital attention crisis and promote safe technology for children. Anyone who's in queues round the block for the latest iPhone has to wonder what these people are thinking. You've literally got people sleeping in the street to get the newest device. Probably not even talking to anyone else in the queue because they're on social media, taking selfies in the queue to post to Instagram. If that's not addiction, it's certainly obsession. A more formal definition of addiction describes it as a repeated involvement with an activity, despite the harm it causes. Someone with an addiction has cravings. That feeling that you haven't checked your phone for 2 minutes and can't relax until you get your hands on it again. They may have a lack of self-control and not realize their behavior is causing problems, like texting while cycling or falling off a cliff taking a selfie. And in case you're wondering, I read about both of those via the news app on my phone, which updates every couple of minutes with the latest stories. Definitely addicted. So the Truth About Tech campaign by Common Sense Media and the Center for Humane Technology couldn't come fast enough for most of us. But it's children who are probably most at risk because of the effect tech addiction might be having on their brain development. Professor Mary Michaels of the Atlanta Future Tech Institute has been working with very young children. Mary, thanks for dropping by. What is your research? Okay ပါ Okay ပါဆိုတော့ဒါကတော့ဒီ listening ထဲမှာသုံးသွားတဲ့ဒီစလုံးတွေပေါ့နော်နည်းနည်းနားလည်ဖို့တော့ခက်တယ်ဆိုတော့အဲ့ဒီနားလည်ဖို့ခက်တဲ့ဟာကိုကျွန်တော်တို့နားလည်အောင်နားလည်လို့လွယ်တဲ့နည်းလမ်းတွေနဲ့ပြန်ပြီးတော့ရှင်းပါပေါ့နော် Okay so I hold my hands up to being one of those people Okay အဲ့ဒါဆိုရင်သူ့ရဲ့အတိတ်ပဲဘာဖြစ်မှလဲဆိုတော့တိကျလားဟိုကျွန်တော်ဖြေခံမှန်းကြည့်ကြမလားဖြေရဘာဖြစ်မလို့ထင်လဲဒီ meaning ပေါ့နော်လွယ်လွယ်ကူကူနဲ့ဘာသာပြန်မယ်ဆိုရင်ဘယ်ဟာဖြစ်မယ်လို့ထင်လဲ I hold my hands up to being one of those peopleအဲ့ဒီလူပေါ့နော်အဲ့ဒီလူတွေထဲကတယောက်
ဖြစ်တယ်ဖြစ်ဖို့ပေါ့နော်ဖြစ်ဖို့အတွက်ဒီကျွန်တော်ရဲ့လက်တွေကိုမြှောက်လိုက်မယ်ပေါ့နော်မြှောက်လိုက်မယ်သူ့ရဲ့အဓိပ္ပာယ်က okay ဆိုတော့သူ့အဓိပ္ပာယ်ကတော့ number E ဖြစ်တယ်ပေါ့နော် number E I confess that is something I do too ပေါ့နော်ကျွန်တော်ဝန်ခံတယ်ပေါ့နော်ဒါကဒီငါလဲလုပ်နေတဲ့အရာလို့ပြောချင်တာဖြစ်တယ်ပေါ့နော် okay okay number 2 they are not in their right mind okay so သူတို့ကဒီမှန်ကန်တဲ့ဒီစိတ်ထဲမှာမရှိဘူးပေါ့နော်ဒီလိုမျိုးပြောထားတယ်ဒါတကယ်အတိတ်ပေရပါဖြစ်မယ်လို့ထင်လဲ yes you have any idea Let's see, Tunisia. okay သူရဲ့အဖြေမှန်ကတော့ number F ဖြစ်ပါတယ် is not a sensible way to behave ဒါကဒီ they are not in their right mind ဆိုတာကဒီဘယ်လိုပြောမလဲဒီဘောနော်ဒီကျွန်တော်လည်းရှင်းပြတယ် okay okay let's keep it okay so တွေ့တိတ်ပေရတော့ဒီဘယ်လိုပြောမလဲဆိုရင်မှန်ကန်ကန်မရွေးချယ်ကြဘူးပေါ့နော်မရွေးချယ်ဘူးဆိုတော့အဲ့လိုလဲokay okay so နည်းနည်းတော့ရှင်းပြတာဖြစ်တယ် okay no problem let's go to the next one it's a vicious circleဘာဖြစ်မယ်လို့ထင်လဲ any idea E နဲ့ F ကိုရွေးပေးပါပြီဆိုတော့ vicious circle ဆိုတာကဒီပြင်းထန်တဲ့ circle စဝိုင်းတစ်ခုဖြစ်တယ်အေးပါဗျာပြင်းထန်တဲ့ circle တစ်ခုဖြစ်တယ်ပေါ့နော်တကယ်တော့သူကအဲ့လိုအတိတ်ပဲဆိုလို့ချင်တာမဟုတ်ပဲနဲ့ပြောချင်တာလဲဆိုတော့ C they experience emotions deeply not very right not quite right တိတ်မမှန်သေးဘူးပေါ့နော် okay so အဖြေပြောလိုက်တော့မယ်သူရဲ့အဓိပ္ပာယ်ပါလဲဆိုတော့ number A ဖြစ်တယ်it keeps getting worse and we can't break the pattern ကျွန်တော်ဒီ circle ပေါ့နော်ဒီ circle နေ့တိုင်းတနေ့လာလဲကျွန်တော်တို့ကsmartphone တွေကိုကျွန်တော်တို့သုံးကြတယ်နောက်နေ့လဲသုံးအောင်မှာပဲပေါ့နော်မနေ့ကလည်းသုံးခဲ့တယ်အဲ့ဒီစက်ဝိုင်းထဲမှာပဲကျွန်တော်တို့ကလဲပတ်နေပြီးတော့မှအဲ့ဒီကျွန်တော်တို့သုံးတာတွေကျွန်တော် smartphone တွေသုံးပြတာလေကျွန်တော်ပို့ပြီးတော့တနေ့ဆွဲလန်းလာတယ်ပေါ့နော်ဒီအရာကိုကျွန်တော်တို့ချိုးဖျက်ဖို့ဆိုတာလည်းတော်တော်လေးကိုခက်ခဲတယ်လို့အဓိပ္ပာယ်ရတယ်ဒီ circle ပေါ့နော်ဒီစက်ဝိုင်းထဲမှာပဲရှိနေတယ်ဆိုတဲ့အဓိပ္ပာယ် number 4 time to stage an intervention time to stage an intervention okay any idea okay so okay we need to do something about this now yes yes Nishu, you were right. You're correct. It's B. Time to stage on an intervention. Intervention ဆိုတာကြားဖြတ်ပေါ့နော်။ဒီအရာကိုကျွန်တော်တို့ကြားဖြတ်ပြီးတော့ဝင်ရောက်ပြီးတော့ပေါ့နော်။ဝင်ရောက်ပြီးတော့ကျွန်တော်တို့
stage ခင်းလိုက်ပြီပေါ့နော်ပြောချင်တာကကျွန်တော်တို့ဒီအရာပြောတစ်ခုခုလုပ်ဖို့လိုနေပြီဆိုတဲ့အတိတ်ပဲပေါ့နော် Number 5 there are queues around the block Okay ဘာဖြစ်မယ်လို့ထင်လဲကျွန်တော်မှရွေးချယ်ကြရတယ်အများကြီးမရှိတော့ဘူးဆိုတော့နား စီပါဆရာ B အ B ကခုနပါလေ C Number 4ရဲ့အဖြေလေ B က C number C Okay experience emotion Okay သူတို့ကဒီ emotions ကိုတော်တော်လေးခံစားပြောမလဲ emotion အရင်ဖြစ်တယ်ပေါ့နော် So not very quite right အဲ့ဆိုနောက်တစ်ခုရွေးပါ D ပါ Yes a lot of people are waiting ပြောချင်တာလူတွေကဒီအရာကိုစောင့်နေကြတယ်ပေါ့နော်ဒီပေါ့ဒီမှာ queue ဆိုတာကဒီတန်းစီတာပေါ့နော်တန်းစီပြီးတော့ဒီအရာပေးနာမှာပဲလူတွေကတန်းစီပြီးတော့ဘယ်မှမသွားကြဘူးပေါ့နော်ပြောချင်တာကဒီလူတွေကဒီအရာကိုစောင့်နေကြတယ်ပေါ့နော် a lot of people are waiting ဆိုရင်အတိတ်ပဲဒီကြောက်တုံးနာမှာပဲရှိနေတယ်ပေါ့နော် Number 6 Okay number 6ရဲ့အဖြေကတော့I don't think မတင်နဲ့ They are sensitive to highs and lows သူတို့အနေမြင့်တက်ကြတယ်ရောအရန်ကိုပြောမလဲ sensitive ဖြစ်တယ်အဲ့လိုမျိုးမခံနိုင်ဘူးလို့ပြောမလားပေါ့နော် sensitive ဖြစ်တယ်ဆိုတာကအဲ့လိုမျိုး Okay ဆိုတော့ကျွန်တော်တို့အဖြေပဲကြည့်လိုက်ရအောင် So they experience emotions deeply highs and lows ကျွန်တော်အနေအမြင့်တွေပေါ့နော်ကျွန်တော်ဘဝမှာအနေအမြင့်ဆိုတာရှိတယ်ကျွန်တော်အရန်ခက်ခဲကြမ်းတမ်းတဲ့အချိန်ရှိသလိုပျော်ရွှင်ရတဲ့အချိန်တွေလည်းရှိတယ်အဲ့ဒီအခက်ခဲတွေပေါ့နော်အရန်ကျွန်တော်ပျော်သွားလို့ရှိရင်လည်းအရန်ပျော်ကြတယ်အရန်ခက်ခဲလာလို့ရှိရင်ကျွန်တော်တို့စောထိုးဆုံးဖြတ်ချက်တွေချကြတယ်ဘာလို့ဆိုတော့ဒီအရာကျွန်တော်မခံနိုင်ဘူးပေါ့နော်ဒီအရာပေါ်မှာအရန် emotion ထားတတ်ကြတယ်ပေါ့ကျွန်တော်တို့က strong မဖြစ်တော့ဘူး emotion ကိုဦးစားပေးတယ်ဒေါသဆိုလည်းထွက်ပလိုက်တာပဲပေါ့နော်ငိုချင်လည်းငွေပလိုက်တာပဲကျွန်တော်တို့ကဒီ emotion ကိုဦးစားပေးလာတယ်ပေါ့နော်emotion နဲ့ like ကျွန်တော်တို့ကတုံ့ပြန်ကြတယ်ဒါဒီ technology ရဲ့ဒီ technology ကိုဆွဲလန်းခြင်းရဲ့ဒီ side effects ဆိုပြောရပါတော့နော် Okay Okay ဆိုအားလုံးနားလည်ကြလားအဆင်ပြေလား Okay now we are running out of the time so that's why I have to rush I have to be in a rush okay အချိန်ကလည်းကုန်သွားတယ်ဖြစ်တဲ့အတွက်ကြောင့်မြန်မြန်လေးသွားလိုက်ရတာဖြစ်တယ် Okay ဆိုတော့ဒါကတော့အချိန်ကျော်သွားဖြစ်တဲ့အတွက်ကြောင့်ဒီအရာအတန်းထဲမှာမလုပ်တော့ဘူးကျွန်တော် homework အနေနဲ့ပေးချင်တယ်homework အနေနဲ့ပေးချင်တယ်ကျွန်တော်ဒီနေ့ကတောက်ကြเนาะဆိုတော့တနင်္ဂနွေနေ့မတိုင်ခင်ဒီ discussion ထဲမှာ are you addicted to social media or smartphones social media တော့မဟုတ်ဒီဖုန်းပါเนาะဖုန်းတွေအဲ့လိုမျိုး social media တွေမှာကိုကရောဆွဲလန်းနေပြီလားဆိုတာလေးကိုကျွန်တော်တို့ဖြေကြည့်ကြမယ်ပေါ့เนาะကိုဆွဲလိုက်လဲဆွဲလန်းတယ်ကိုကဘာလို့မဆွဲလန်းမှုဆိုလို့ရှိရင်လဲဘာလို့မဆွဲလန်းတာလဲကိုကတခြားဘာတွေများထပ်လုံနေလို့ဒီအရာမဆွဲလန်းတာလဲဟုတ်လေကိုကဘာဖြစ်လို့ဘယ်လိုမျိုးအလုပ်ကိုင်နေလုပ်နေရလို့ဘာကြောင့်ဒီဖုန်းကိုအဆုံးပြောမလဲဆွဲလန်းနေရတာပါပေါ့နော်တချို့က line ပေါ်မှာထားပါတော့ line ပေါ်မှာrelationship ဖြစ်ကြတယ်ပေါ့ရေးစားထားတယ်ပေါ့နော်ဒီလိုမျိုးတွေကြောင့်လည်းsocial media ကိုအသုံးများလာတယ်ဒီလိုမျိုးတွေကြောင့်ပေါ့လည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ဒီကိုယ့်ရဲ့ experience ပေါ်မှာမူတည်ပြီးတော့မှဒီအရာကိုအနည်းဆုံးတစ်ကြောင်း okay အနည်းဆုံးတစ်ကြောင်းအများကြီးမရေးနိုင်ဘူးဆိုလည်းရတယ်အနည်းဆုံးတစ်ကြောင်းပဲဒါကိုတနင်္ဂနွေနေ့ကြည့်ပေါ့နော်တနင်္လာနေ့မတိုင်ခင်တနင်္ဂနွေနေ့အပီးပေါ့နော်ဒီနေ့မအားသေးဘူးဆိုလည်းရတယ်နောက်နေ့တစ်ပတ်ခါပေါ့နော်ဒါလုပ်လို့ရပါသေးတယ် okay တော့ဒါအင်စာဖြစ်ပါတယ်အားလုံးအဆင်ပြေလား okay ကိုကခုန vocabulary ကြည့်တယ်ဒါတွေကိုကိုကအဲ့လို note ထဲမှာမမှတ်မိလိုက်ဘူးပေါ့နော်အဲ့ဒါကြောင့်ဒီ slide တွေကိုလိုချင်တယ်ဆိုလို့ရှိရင်လည်း download ရပါတယ်ပေါ့နော်ကျွန်တော် slide share ပေးပါမယ်
Okay, so let's wrap up. What is our topic today? ဒီနေ့ရဲ့ခေါင်းစဉ်ရပါလေ။မှတ်မိကြလား tech addiction Yes, good job, Ninyi Jo. Yes, tech addiction. Okay. So thank you. Thank you for today. And we will see you again in the next class or in the next week. Now, Daniel Malebe, Jason Rame, now, a patch listening Dama, but topic to next Sepirot in Jamle. Sound GB, okay. So, let me stop sharing the screen. And time to say goodbye. Okay, bye-bye. If you have if you have no question, you can leave. no Or if you have some question, so just stay still and I will answer you. International mail mail ရပါတယ်မိစားမရှိတော့ဘူးဆိုလို့ရှိရင်ထွက်လို့ရပါပြီ ဆရာဟိုကလေ vocabulary slide လေးတွေ share ပေးလို့ရမှာမသိရှင့် slide share ပေးရမှာလား ဟုတ်ကဲ့ Okay ပါဟုတ်ကဲ့ဆိုလို့ရှိရင်ကျွန်တော်slide share ပေးလိုက်မယ်နော်ကျွန်တော် group ထဲကနေ share လိုက်မယ်တခြားသူတွေလည်းလိုရင်ကြည့်လို့ရအောင်ကျွန်တော် group ထဲမှာကျွန်တော် slide ပို့ပေးလိုက်မယ်နော် ဟုတ်ကဲ့ပါဆရာကျေးဇူးပါ Okay, thank you. Thank you very much. Yeah, see you on next Friday. Yes, thank you. See you on next Friday.